လူမဆန်တဲ့ဒီလေမယားကကုန်သိခအတွက်နဲ့သမီး၃ယောက်ကိုလက်ဆဖျောက်ခဲ့တယ်။၂၉၉ခုနှစ်စွန်30မှာကနေဒါနိုင်ငံကင်စတန်တနီယာမှာကားတစ်စီးခြေထဲပြုတ်ချနေရာကိုရှယ်ရီတွေ့ခဲ့ရပါတယ်။စေကျော်တဲ့အရွယ်ကောင်မလေး၃ယောက်နဲ့အမျိုးသမီးကြီး၁ယောက်တို့လည်းကားထဲမှာပဲတည်ဆုံသွားပါတယ်။ဒီအမျိုးသမီးကြီးကကလေး၃ယောက်ရဲ့မိတွေ့ဖြစ်ပါတယ်။တကယ်စားကမတော်တဆမဟုတ်ပဲနဲ့လူသက်မှု
တိုင်းနဲ့အကိုရင်းဖြစ်နေပါတယ်ဟုတ်ပါတယ်ဒီညီမသုံးယောက်နဲ့သူတို့ရဲ့မိတွေကိုသူတို့ရဲ့သွေးရင်းသားရဲ့မိသားစုတွေကသွေးအေးအေးနဲ့လှုပ်ကြံပြီးတော့တက်ခဲ့တာပဲဖြစ်ပါတယ်တမတို့သုံးယောက်ကပါရီများလှုပ်ခဲ့ပြီလို့မိဘအရင်းချာကတက်တာခံခဲ့ရလဲဆိုတာကိုဗီဒီယိုလေးမှာဆက်လက်ပြီးတော့ကြည့်ရှုရအောင်ပါဒီမိသားစုကအာဖဂန်နယ်ဘွားတွေဖြစ်ပါတယ်အိနာဦးစီးမိုဟာမက်ရှဖီယာမှာမိန်းမနှစ်ယောက်ရှိပါတယ်1989လောက်မှာသူကရိုနာဆိုတဲ့အမျိုးသမီးနဲ့ပထမဆုံးလက်ထပ်ခဲ့ပါတယ်။ဒါပေမဲ့ရိုနာရဲ့အခြေအနေကြောင့်သူတို့လင်မယားမှာအချိန်တော်ကြာတဲ့အထိကလေးမရခဲ့ပါဘူး။ဒါကြောင့်ပဲမိုဟာမက်ကနောက်မိန်းမတစ်ယောက်ထည့်ယူခဲ့ပါတယ်။1990လောက်မှာဒုတိယမိန်းမဒူပါနဲ့လက်ထပ်ခဲ့တာပါ။မင်္ဂလာဆောင်ပုံတွေမှာရှဖီယာတယောက်မိန်းမတွေဘယ်တစ်ဖက်ညာတစ်ဖက်နဲ့ဖြစ်နေတာတွေ့ရပါတယ်။ဒုတိယမြောက်ဇနီးရပြီးနှစ်နှစ်လောက်အကြာမှာသူတို့မိသားစုအာဖဂန်ကနေပြောင်းဖို့လုပ်ခဲ့ပါတယ်။ဩစတြေးလျကိုအရင်ပြောင်းခဲ့ပေမဲ့အဆင်မပြေလို့ UAE ကိုထပ်ပြောင်းခဲ့ပါတယ်။အဲဒီမှာဆယ်စုနှစ်တခုလောက်နေခဲ့ပါတယ်။ဒီကာလမှာပထမဇနီးရိုနာနဲ့ကလေးမရတဲ့ရှဖီယာကဒုတိယဇနီးဒူပါနဲ့အတူတူကလေး9ယောက်ရခဲ့ပါတယ်။ဒီကလေးတွေရဲ့ဝေယဝစ္စအဝဝကိုပထမဇနီးရိုနာကအကုန်လိုက်ပြီးတော့လုပ်ပေးရပါတယ်။ဒါပေမဲ့ဒူပါကတော့ရိုနာကိုလုံးဝသဘောမကျခဲ့ပါဘူး။ဒါကြောင့်ပဲရိုနာကို UAE မှာနေတဲ့ဆယ်နှစ်တာလုံးမှာနှိပ်စက်ခဲ့ပါတယ်။ဒီနိုင်ငံမှာရှဖီယာကအိမ်ချမ်းမြေနဲ့ကားအဟောင်းအယောင်းဝယ်လုပ်ရာကနေ2000လောက်ရောက်တော့မီလီယံနာဖြစ်တဲ့အထိကိုချမ်းသာနေပါပြီ။အခွင့်အလမ်းကောင်းကိုသိတဲ့ရှဖီယာကကနေဒါကိုပြောင်းဖို့လုပ်ပြန်ပါတယ်။ကနေဒါမှာဒေသအတွက်ပမာဏအများကြီးလာရောက်ရင်းနှီးမြှုပ်နှံရင်းအမြဲတမ်းနေထိုင်ခွင့်နဲ့နိုင်ငံသားအခွင့်အရေးပေးတဲ့စီမံရှိပါတယ်။ဒါကြောင့်ရှဖီယာကကနေဒါအမျိုးတစ်မျိုးမှာဒေါ်လာ200အကောင့်ချခံပြီးတော့ဈေးဝယ်စင်တာဖွင့်ခဲ့ပါတယ်။အိမ်အသစ်ပါတစ်ခါတည်းစောက်ပြီးဒုတိယဇနီးနဲ့သားသမီး9ယောက်ကိုပို့ခဲ့ပါတယ်။ပထမဇနီးရိုနာကိုနောက်ကျတော့မှတဝမ်းခွဲပါလို့လိန်ခေါ်ပြီးကနေဒါကိုခေါ်ခဲ့ကြပါတယ်။အဲ့ဒီတည်းကရိုနာဘဝကအရှင်လက်လက်ငရဲကြသလိုဖြစ်ခဲ့ရပါတယ်။သူမဇနီးနေရာမဟုတ်တော့ဘဲကလေးတွေကိုပြုစုပေးဖို့ငှားထားတဲ့အထင်းတယောက်လိုဆက်ဆံခံရပါတယ်။ဒုတိယဇနီးကလည်းသူမကိုရိုင်းတဲ့နှိပ်စက်ကြော်တွေလုပ်တဲ့အပြင်ထွက်မပြေးနိုင်အောင်လည်းသူမရဲ့ passport နဲ့ဆိုင်းရက်ဆိုင်းရက်တွေကိုဝတ်ထားခဲ့ပါတယ်။သူမကဒီလိုမနေနိုင်လို့ကွာရှင်ခွင့်တောင်းတော့လဲရုပ်မာတဲ့လင်မယားကလုံးဝခွင့်မပေးခဲ့ပါဘူး။ဒီမိသားစုမှာနှိပ်စက်ခံနေရတာကရိုနာတယောက်တည်းတော့မဟုတ်ပါဘူး။သားသမီး9ယောက်တည်းကသမီး3ယောက်ကလည်းတင်းကျပ်တဲ့စီးမျက်နှာနဲ့နေထိုင်ရပါတယ်။ကနေဒါလိုနိုင်ငံမှာနေပြီးသမီးတွေကိုမိတ်ကပ်မလဲရဘူး၊အပြစ်မထွက်ရဘူး၊တငယ်ချင်းအိမ်လည်းမသွားလဲရဘူး၊စတဲ့တင်းကျပ်တဲ့စည်းကမ်းတွေထုတ်ထားတဲ့အပြင်ခေါင်းမှာပဝါမအုပ်ပဲဘဲမှမထွက်ရဆိုတဲ့စီးမျဉ်းကိုလည်းလိုက်နာရပါတယ်။ရှဖီယာကငါပတ်စံရှာပြီးတမိသားစုလုံးကိုကြွေးထားလို့ငါပြောသမျှလိုက်နာရမယ်ဆိုတော့တစ်ချက်လို့အမိန့်ထုတ်သူလို့ပြောလို့ရပါတယ်။ဒီထဲမှာ19နှစ်အရွယ်အပြိုပေါက်ဖြစ်လာတဲ့တမိကြီးဇနက်ကပါကစ္စတန်ကနေပြောင်းလာတဲ့ကောင်လေးတစ်ယောက်နဲ့လူငယ်ချင်းမြတ်တာမျှခဲ့ကြပါတယ်။ဒါပေမဲ့သူမအဖေကသဘောတူထားတဲ့လူရှိပြီးသားဖြစ်နေတာရဲ့ရည်စားမထားရစီးမျဉ်းကြောင့်သူမကအိမ်ကမသိအောင်ထိန်ချန်ထားပါတယ်။မောင်နှမတွေတဲမှာသူမကအသက်အကြီးဆုံးဆိုပေမဲ့သူမမှာဘာမှပြောပိုင်ခွင့်မရှိပါဘူးဒုတိယသားဟာမတ်ကသာပြောခွင့်ဆိုခွင့်ရပါတယ်ဒါအပြင်သူကဖော်ကောင်လဲလုပ်တတ်ပါတယ်သူ့အမနဲ့ညီမတွေဘာတွေလုပ်လဲမျက်စိတောင်းထောက်ကြည့်ပြီးတော့တခုံးမကြံသူ့အဖေကိုပြန်တိုင်ပါတယ်ဒါကြောင့်ဇန်နက်ကသူ့မောင်ကိုတော်တော်လေးကြောက်ရပါတယ်ဒီကြားထဲမှာရှက်ဖီယာကဒူဘိုင်းနဲ့ကနေဒါကိုအသွားအပြန်လုပ်နေရလို့အိမ်မှာသိမရှိပါဘူးတခါမှတော့ဇန်နက်သူ့ကောင်လေးနဲ့ချိန်တွေ့တာကိုသူ့မောင်ကတွေ့သွားပါတယ်အဲဒီမှာတင်သူကအိမ်ကိုပြန်တိုင်လိုက်ပြီးတော့ရှက်ဖီယာတော့ပွားပြီးသမီးကြီးကိုကျောင်းမှာမသွားခိုင်းတော့ပဲအိမ်မှာတင်တစ်နှစ်ကျော်လောက်ပိတ်ထားခဲ့ပါတယ်နောက်ထပ်18နှစ်သမီးစာဟာလည်းအလားတူပါပဲသူမကလူငယ်တဘာဝတာမန်ကလေးတွေလိုပဲနေကြပါတယ်။ကြောင်ရောက်တဲ့အထိပဝါကြီးခြုံမထားကြပါဘူး။အိမ်မှာဆိုရင်လည်းဘာဆိုဘာမှပြောဆိုတိုင်ပင်ခွင့်မရပဲနှုတ်ပိတ်ကောင်းငိတ်နေရတာကြီးကိုသူမကမကြိုက်ပါဘူး။စိတ်ညစ်စရာရှိလာရင်တောင်မိဘရဲ့လိုအားကိုးတကြီးနဲ့တိုင်ပင်ခွင့်မရပဲမြို့သိရတာများလာတော့သူမကစိတ်ကြရောဂါဖြစ်လာပါတယ်။
ကျောင်းဝပေးထားတဲ့နှစ်သိမ့်ဆွေးနွေးရေးအစီအစဉ်မှာပါဝင်ကြည့်ပေမယ့်ရှင်ကြီးမှုခြင်းမတူလို့သူတို့တွေလည်းစာဟာကိုကောင်းကောင်းနှစ်သိမ့်မပေးနိုင်ပါဘူးဒီလိုနဲ့အချိန်နေဆိုးလာတော့စာဟာကသူမဖို့သူမတက်တည်ဖို့လုပ်ခဲ့ပါတယ်ဒါပေမဲ့သူမမတည်ခဲ့ပဲပြန်ရလိုက်တာကသူ့အမေရဲ့တည်ခြင်းရင်တက်တည်ပြစ်ငါတို့ကဂိူးမဆိုင်ဘူးဆိုတော့ရှင်သီးတဲ့ဇကားတွေပဲဖြစ်ပါတယ်တကယ်တော့အစာဟာလိုနေတာကနွေနွေထွေးထွေးနဲ့နှစ်သိမ့်ပေးမဲ့သူပါဒါပေမဲ့သူမရဲ့အဖေနဲ့အမေကတော့ဒီကိစ္စကိုလုံးဝအလေးမထားတဲ့အပြင်ဒီလိုတွေဖြစ်တာကိုကျောင်းကနေခေါ်တွေ့မိခံရတော့သူတို့နေမယားကဒီကောင်မကြောင့်မိသားစုတိတ်ခါကြအဆက်ကွဲရတယ်ဆိုပြီးစာဟာကိုပို့ပြီးတော့နှိတ်ကုတ်ခဲ့ပါတယ်ဒါကြောင့်စာဟာဘာမှပြန်မပြောနိုင်ပဲပုံမှန်အတိုင်းကျောင်းပြန်ရောက်လာခဲ့ပါတယ်ဆရာရီကအိမ်မှာဘလို့ဖြစ်နေပြီလဲအဆင်ပြေလားမိတိုင်းလဲစာဟာကအဆင်ပြေသွားပါပြီလို့ပဲဖြေပါတော့တယ်ဒါပေမဲ့တစ်ဖက်မှာကြတော့အာဖဂန်ကအမျိုးရေးစီကိုပြန်လာခြင်းကြောင့်ဖုန်းတွေဆက်ပြီးတော့ခွင့်တောင်းနေပါတယ်။သူတို့လည်းဘာမှမတတ်နိုင်တဲ့အတွက်ဆာဟာဘဝကငရေကန်းနဲ့ရောက်တယ်လို့ဖြစ်နေခဲ့ရပါတယ်။သမီးငယ်73နှစ်အရွယ်ကိုလည်းသူတို့ကအလွတ်မပေးချပြန်ပါဘူး။အထူးသဖြင့်သူ့အကူအပါဟာမတ်ကဒီကလေးမလေးကိုအကြောင်းမရှိအကြောင်းရှာပြီးအမြဲရိုက်နှက်ပါတယ်။ကျောင်းကပြန်လာတာနောက်ကျလို့ဘယ်ဟိုသွားလို့စတဲ့ကိစ္စလေးတွေနဲ့အမြဲလက်ပါပြီးတော့ထိုးကျိပ်ပါတယ်။ဒါပေမဲ့သူမရဲ့မိဘတွေကဟာမတ်ဘက်ကပါနေတာသိလို့ဘာမှပြန်မတိုင်ရဲပါဘူး။ဒီလိုတွေဖြစ်နေတဲ့ကြားထဲမှာဇနရဲ့ကိစ္စပြန်ဆလာပါတယ်။သူမကဒီလိုအပြစ်မရှိအပြစ်ရှာပြီးနှိမ့်ဆက်နေတဲ့အိမ်မှာမနေချင်တော့ဘူးလို့သူမရဲ့ကောင်လေးကိုအကျိုးချောင်းပြောပြီးအိမ်ကထွက်ပြေးပါတော့တယ်။သူမကအမျိုးသမီးစောင့်ရှောက်ရေးကေဟာမှာသွားပုန်းနေခဲ့ပါတယ်။သူမပြောက်သွားတဲ့နေ့မှာအိမ်မှာမုံမီးလောင်မှာတည်တဲ့အငယ်နှစ်ယောက်ကအိမ်ကိုမပြန်ရဲဖြစ်ခဲ့ရပါတယ်။သမီးကြီးပြောက်ပြီးတလအကြာမှာတော့ဒူပါနဲ့သူ့သမီးအဆက်အသွယ်ရခဲ့ပါတယ်။မအီကလည်းသမီးဖြစ်သူကိုပြန်လာဖို့နဲ့ကောင်လေးနဲ့လည်းသဘောတူချောင်းပြောပြီးအချိုသက်ခေါ်ပါတယ်။ဇနပ်လည်းသူ့မိဘတွေအမားတွေကိုနားလည်လာပြီးထင်ပြီးတော့အိမ်ကိုပြန်လာခဲ့ပါတယ်။တကယ်လဲသူမကိုကောင်လေးနဲ့မင်္ဂလာဆောင်ပေးခဲ့ပါတယ်။အချင်းယုံလို့တဲ့ဒီပွဲမှာသူတို့သားဘက်ကသဘောမတူလို့မိဘတွေမလာကြပါဘူး။သူမရဲ့အဖေကဒူဘိုင်းမှာရှောင်းနေလို့မတက်ခဲ့ပေမဲ့ဒူဘာကအကြီးအကျယ်ဒေါသထွက်ပါတယ်။ဒါကြောင့်မဲဆိုင်းနပ်လေးဒီလက်ချက်ပွဲကဘလို့မှမဖြစ်နိုင်ဘူးလို့ယူဆပြီးမင်္ဂလာဆောင်ပြီးနိုင်ပိုင်းမှာပဲကွာရှင်းဖို့လုပ်ခဲ့ပါတယ်။သူမရဲ့မိဘတွေကမိဘရဲ့ဂုဏ်သိက္ခာကိုအဖက်ဆဲခြင်းရင်သူတို့တဝန်းခွဲရဲ့သားနဲ့ယူရမယ်လို့ဖိအားပေးခဲ့ပါတယ်။ဒီကြားထဲမှာသမီးအလက်အစာဟာကလည်းကောင်လေးနဲ့တွဲနေတာမိလို့အယိုက်ခံရပြန်ပါတယ်။တဖြည်းဖြည်းနဲ့သူမကလုံပါပါလာပြီးအရင်ကစိတ်ချယောဂရဲ့ပေါင်းပြီးတော့မစားမတော့ပဲနေရာတွေဖြစ်လာပါတယ်။တရက်ကျောင်းမှာပဲသူမမူလဲသွားပါတယ်။ကျောင်းမှာမိဘတွေကိုလမ်းခေါ်ပေးမယ်။ဘသူမှလာမကြုံလို့လမ်းလျှောက်ပြီးတော့သူမဘာသာပြန်ခဲ့ရပါတယ်။ဒီလိုတွေဖြစ်ပြီးနောက်မှာသူတို့အဖေဒူဘိုင်းကပြန်ရောက်လာပါတယ်။သူမတို့တွေကဒီတစ်ခါလဲအရိုက်ခံရလိမ့်အောင်မယ်လို့ထင်နေပေမဲ့ထူးထူးဆန်းဆန်းသူတို့အဖေကမိသားစုအစိတ်ပြေလက်ပြောက်ပျော်ပွဲစားထွက်မယ်လို့ပြောလာပါတယ်။အရင်ကအလုသမားလိုသဘောထားခဲ့တဲ့ရိုနာကိုလည်းမိသားစုနဲ့အတူလိုက်ခဲ့ဖို့ခေါ်ပါတယ်။သူတို့အဖေပြောင်းလဲသွားပြီဆိုပြီးကလေးတွေလည်းတက်ကြွနေပါတယ်။သူတို့အဖေကဒီခီးအတွက်သူမတို့သုံးယောက်နဲ့ရိုနာစီးဖို့အကားအဟောင်းတစ်စီးကိုတောင်းဝယ်ပေးခဲ့ပါတယ်။သူတို့ရဲ့ခီးရှည်ကြီးစတင်ခဲ့ပါတယ်။ဒါပေမဲ့ဒီခီးကသူမတို့ဘဝရဲ့နောက်ဆုံးခီးဆိုတာကိုသမီးသုံးယောက်နဲ့အမိတွေတို့မသိခဲ့ကြပါဘူး။ဒီအပျော်ခီးရဲ့နောက်မှာဘလို့ကြံစီထားလဲမပြောခင်မှာတော့ဒီလိုဖြစ်ရမှန်ဇလန်းတွေကိုနှစ်သက်တယ်ဆိုရင်တော့ Top Entertainment ကို Like လုပ်ထားဖို့ဖိတ်ခေါ်ပါတယ်။တကယ်တော့သမားတို့ရဲ့အဖေအမေအရင်းနဲ့အသားဖြစ်သူဟာမတ်တို့ကသမားတို့ကိုလှုပ်ကြံဖို့အကွက်ကောင်းကိုလမ်းတစ်လျှောက်ရှာနေကြတာဖြစ်ပါတယ်။နောက်ပိုင်းရဲတွေပစ္စည်းတွေစစ်တော့ဟာမတ်ကသူ့ကွန်ပျူတာရဲ့ခူကဲမှာထောင်ချနေတော့မှာအင်တာနက်လုပ်ငန်းကိုထိန်းချုပ်ခွင့်ရှိလားဆိုတဲ့မေးခွန်းကိုရိုက်ပြီးတော့ရှာထားတာတွေ့ရပါတယ်။ပြီးတော့ဟာမတ်ကညဘက်ကြီးတယောက်တည်းထွက်ရှာရင်းနဲ့မှတ်တမ်းတင်ထားတဲ့ဗီဒီယိုကိုသူ့ဖုန်းထဲကနေတွေ့ခဲ့ပါတယ်။2009ဇွန်လ30မှာတော့နေဆန်ကားတစီရှည်တဲ့မြုပ်ပြီးကားရအမျိုးသမီး၄ယောက်လုံးတိတ်ဆုံးနေတာကိုအလုသမားတစ်ယောက်ကတွေ့ခဲ့ပါတယ်။အဲ့ဒီမတိုင်ခင်လေးတည်းရဲစီကိုရှက်ဖီယာကသူ့ကလေး၃ယောက်နဲ့အိမ်ရအလုသမားပြောင်းသွားတယ်လို့တိုင်ထားပါတယ်။အစကမတော်တဆမှုလို့ထင်ပေမဲ့အဲ့ဒီမနက်မှာပဲရှက်ဖီယာကသူကကားပါကင်မှာမတော်တဆမှုအသေးစားလေးဖြစ်ခဲ့ကြောင်းတင်ပြထားတာကိုသွားတွေ့ပါတယ်။ဒါကြောင့်တန်တရားဖြစ်ပြီးကားနှစ်စီးလုံးကိုစစ်ကြည့်တဲ့အခါမှာသူတို့ရဲ့ကားနဲ့ကလေးမတွေစီးတဲ့ကားကိုနောက်ကနေဝင်ဆောင်ပြီးတော့ရေထဲကျအောင်လုပ်ခဲ့ရဆိုတာဖော်ထုတ်နိုင်ခဲ့ပါတယ်။နောက်ထပ်စစ်ဆေးမှုတွေအရအဖေအမေအရင်းနဲ့တားဖြစ်သူ၃ယောက်လုံးဒီလောက်ကြံမှုမှာပါတယ်ဆိုတာဖော်ထုတ်နိုင်ခဲ့ပါတယ်။ဒါကြောင့်၃ယောက်လုံးထောင်ထဲ25နှစ်စီချမှတ်ခံခဲ့ရပါတယ်။ဒါကမိသားစုကိုအရှက်ရစေတယ်ဆိုပြီးဂုံတိတ်ခါအတွက်နဲ့အချင်းချင်းပြန်တက်တဲ့ဖြစ်ရမှန်ကိုဖော်ထုတ်နိုင်ခဲ့တာလည်းဖြစ်ပါတယ်။
ဒါကတော့အကုန်သိခါအတွက်နဲ့ကိုသွေးသားရှင်ကိုအဖေနဲ့အမေကိုယ်တိုင်ကပြန်တက်တဲ့ဖြစ်ရမှန်ပဲဖြစ်ပါတယ်။ဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။